ပြီးပြီဖြစ်တာပေါ့ဘယ်လိုပြောရမလဲအစတော့ကျွန်တော်အားလုံးကကျွန်တော် true နေကြတာပဲလीเนาะ true နေတဲ့ပုံမှာ true နေရင် true နေနေဒါဟာတကယ်ကြီးဖြစ်လာတာပါပေါ့အဲ့အတွက်ကျွန်တော် true နေခဲ့ပိသက်တွေရောနောက် true မဲ့ပိသက်တွေရောလက်ရှိ true နေတဲ့ပိသက်တွေရောကျေးဇူးတင်ပါတယ်ဆက်ပြီးတော့လဲ true ပေးပါဦးလို့စိတ်ခံစားချက်ကတော့ဒီကျွန်တော်ပထမတော့ဆိုတာဂိမ်းကြော်ညာလို့ပြောတော့ကျွန်တော်ကလက်မခံဘူးဗျ။အခုဆိုကျွန်တော်ကအဲ့လိုအလောင်းကစားဂိမ်းနေထင်လို့ပေါ့နော်။အဲ့လိုကျွန်တော်အလောင်းကစားဂိမ်းလုံးဝမရိုက်ပါဘူး။နောက်လည်းရမှာမဟုတ်ဘယ်တော့မှလည်းရမှာမဟုတ်ဘူး။အဲ့မှာအတူကမဟုတ်ဘူးတဲ့ကျွန်တော်အလောင်းကစားဂိမ်းမဟုတ်ဘူးပေါ့နော်။ဒါလက်ရှိ H O G နဲ့အဲ့နဲ့ကျွန်တော်လည်းနားမလည်ဘူးလေ။အမှန်တည်းပြောဂိမ်းလည်းတစ်ခါမဆော်ဘူး။အဲ့နဲ့အရင်ကကျွန်တော်သားရေကျွန်တော်ပြန်ဆက်တယ်။သားဟိုမှာပေါ့ဒီဂိမ်းကြော်ညာရိုက်မယ်ပေါ့နော်။အာရိုက်ရမလား။ရိုက်တင်လား။ရိုက်ရင်ရောကလေးတွေအတွက်သားတို့အတွက်ကောအဆင်ပြေနိုင်လားဆိုတော့အာရန်ကောင်းနေတဲ့အရိုက်တဲ့ကောင်းနေတဲ့အဲ့နဲ့သာသားတွေကမြောက်ပေးရတယ်ဒါလက်ခံလိုက်တာအဓိကတော့ကျွန်တော်ပြောနေကြစကားပါပဲတစ်ပင်ဟာလူတွေအတွက်မရှိမဖြစ်ပဲဘလောက်ပဲပညာရည်တက်နေပါစေဘလောက်ပဲဥစ္စာရည်ရှိနေပါစေဘလောက်ပဲအောင်မြင်နေပါစေလူတယောက်သက်ရှင်မှုအတွက်ကအောက်ဆီဂျင်အရေးကြီးတယ်။အဲ့တွေမရှိမဖြစ်ကတော့အောက်ဆီဂျင်ပဲ။အဲ့ဒီအောက်ဆီဂျင်တွေကိုထုတ်ပေးနေရတော့သစ်ပင်တွေပေါ့။အဲ့တော့ကျွန်တော်တို့ကသစ်ပင်ဟာတကယ့်ကိုကျွန်တော်လူလောကကြီးမှာမရှိမဖြစ်သစ်ပင်တွေပါ။ဒါကြောင့်မလို့ကျွန်တော်2019ရွာတိုင်းကျွန်တော်တည်ပြီးတော့ဂျန်တဲ့လူတွေပါရှယ်ယာရင်းလုပ်ရင်းနဲ့ကျွန်တော်သစ်ပင်တွေစဆိုက်ခဲ့တာပေါ့နော်။ဒီရေဘေးမှာအဓိကလူတွေရဲ့အသက်ကိုအများဆုံးကယ်လိုက်တာကတော့သစ်ပင်တွေပေါ့။ဒါပေမဲ့တချို့ကြလည်းအိမ်ခေါင်းမှုတော့တက်နေတာပေါ့။ဒါပေမဲ့ကျွန်တော်တို့ကပြင်းပြပြောရမယ်ဆိုရင်တော့ဒါသစ်ပင်ဟာလူတွေရဲ့အသက်ကိုအများကြီးကယ်တင်လိုက်တယ်ဆိုတာဒီရေဘေးဟာကျွန်တော်တို့အတွက်အများကြီးသင်ကန်းသာရခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ကမဖြစ်မနေသစ်ပင်ကိုစိုက်တင်တယ်လို့ကျွန်တော်ကအခုလည်းထပ်ပြီးတော့ဆောဩပါတယ်ဗျ။စိုက်တဲ့သူရှိတယ်လို့ခုတ်တဲ့သူလည်းရှိနေမှာပဲ။နော်အဲ့တော့ခုတ်တဲ့သူကတတ်တတ်စိုက်တဲ့သူကတတ်တတ်ပေါ့ဟုတ်ဘူးလား။အဲ့တော့ကျွန်တော်တို့တွေခုတ်ချင်တဲ့သူခုတ်ပါစေ။ကျွန်တော်တို့တွေစိုက်ကြမှာပေါ့။အဲ့တော့ခုတ်တဲ့သူကလည်းကျွန်တော်တို့စိုက်ပါများလာရင်သူလည်းရှက်လာမှာပေါ့။အဓိကခုတ်တဲ့သူအရှက်တရားရအောင်ကျွန်တော်တို့ကအစိုက်များများစိုက်ပေးရမယ်လို့တော့ကျွန်တော်ကတော့ယုံကြည်တယ်။ဒါကြောင့်လည်းကျွန်တော်စစိုက်ကုန်းတော့လည်းအရန်ပူပြင်းတဲ့နေရာဒေသမှာစိုက်တာဘယ်လိုလုပ်ဖြစ်မှာလဲ။ဘယ်လိုလုပ်တစ်ပင်နေရာရှင်မှာလဲ။ဘယ်လိုလုပ်ပြီးတော့ဟိုအလူငွေတွေကိုဟိုပေါ့နော်ဒီကောအလဟသက်သုံးနေတာပဲ။အဲဆိုတာမျိုးကျွန်တော်အများကြီးပြောခံရတာပဲ။ဒါပေမဲ့ကျွန်တော်ကစဉ်းစားတယ်လေ။အဲမရှင်တာနောက်ပေါ့။စိုက်ကြည့်ကြမှာပေါ့။စိုက်ကြည့်ရင်းနဲ့ပဲရှင်သန်လာမယ်ပေါ့။ဥမာဟိုကျွန်တော်တို့တွေဟိုဘယ်လိုပြောရမလဲအဲလူပြေတောင်မှာပဲသာသမီလိုချင်တဲ့သူတွေအများကြီးရှိတယ်။တချို့ဆိုရင်သာသမီရေမရကြဘူးလေ။အဲ့လိုပဲတစ်ပင်ရံလဲစိုက်တိုင်းတော့မရှင်ဘူးဗျ။အဲ့တော့ကျွန်တော်တို့တွေစူးစမ်းတော်တော်ကိုစူးစမ်းမှသာလေလူဖြစ်တယ်လို့တော်တော်လေးစူးစမ်းမှလည်းတစ်ပင်တစ်ပင်ဖြစ်တာ။ဒါကြောင့်မလို့ကျွန်တော်ကတစ်ပင်နေအများကြီးစိုက်တယ်ဒီကောင်ဘာလို့လျှောက်လုံနေရလဲထင်မယ်။ကျွန်တော်ကများများစိုက်မှနည်းနည်းကြံပါလေ။ဒါကြောင့်မလို့ကျွန်တော်ကများများစိုက်တယ်။အဲစိုက်ရင်းနဲ့နည်းနည်းပဲကြံတယ်။နည်းနည်းကြံရင်းနဲ့အခုလိုနှစ်ပေါင်းများစွာကြာလာတဲ့ခါကျတော့အများကြီးဖြစ်လာတာပေါ့အဲဘာဖြစ်ဖြစ်တော့ခုနပြောသလိုပေါ့ညီမပြောသလိုပဲအာကျွန်တော်တစ်ပင်စိုက်ပါလို့ပြောတော့ကတော့အာနေထွန်းနာမည်ကြီးကျင်လို့လို့ပြောကြတာဟုတ်နော်ပြီးတော့လဲအများကြီးပေါ့ပြောကြတာပဲဒါပေမဲ့ကျွန်တော်လောကကြီးမှာကိုကပြောတဲ့သူကတသက်ကိုရှိတာသူဘာမဆိုပြောမယ်ဆိုတဲ့အုပ်စုကတသက်ကိုရှိတယ်အဲ့တည်းသိပြီးတော့ဟိုမခံစားနဲ့ပေါ့နော်ပဝင်းကျင်ကပြောတဲ့စကားကိုပြင်သင့်ပြင်တိုက်တာပြင်ရမယ်ကျွန်တော်တို့ကဥမာပေါ့ရှက်သင့်ရှက်တိုက်တာကိုရှက်ရမယ်ကြောက်သင့်ကြောက်တိုက်တာကိုကြောက်အောင်မယ်အဒီသစ်ပင်စိုက်တာရှက်စရာလည်းမဟုတ်ဘူးကြောက်စရာလည်းမဟုတ်ဘူးဟုတ်တယ်မလားအဲ့တည်းကျွန်တော်ကတော့သစ်ပင်စိုက်ဖို့ကျွန်တော်ဘလို့ပဲအပြစ်တွေပြောနေပါစေအဲနောက်လဲစိုက်နေဦးမှာပဲအခုလဲစိုက်နေဦးမှာအခုလာမယ့်နှစ်ဆိုပို့တော့ကျွန်တော်ပလန်အသစ်ချထားတယ်ကျွန်တော်အနာဂတ်စိတ်လန်းဆိုပြီးကျွန်တော်လုပ်ထားတယ်အခုလာမယ့်နှစ်မှာကျွန်တော်သစ်ပင်တွေကိုစာသင်ကျောင်းတွေမှာအဓိကထားပြီးတော့စိုက်မယ်ကျွန်တော်ကလေးတွေနဲ့ကျွန်တော်စိုက်မယ်အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလေးတွေကသာလင်သစ်ပင်တွေကိုဟိုအတက်နိုင်ဆုံးချက်အောင်ကျွန်တော်တို့ကြိုးစားပေးရမယ်။ဘာလို့ဆိုတော့လူကြီးတွေကပြောရင်တော့ဟိုဘသူတို့အကုန်တိအကုန်တက်တွေကများနေအောင်။နော်အဲ့တော့ကျွန်တော်တိရတက်တဲ့သူနဲ့အဲသိပ်ပြီးတော့မလုပ်ချင်တော့ခလေးတွေနဲ့ပဲလုပ်ချင်တော့တယ်။ဘာလို့ဆိုတော့ခလေးတွေကတကယ့်ကိုဟိုချစ်စရာကောင်းတယ်ပြီးတော့သူတို့အနာဂတ်တွေဟလာစိတ်လန်းစုပြေအောင်လှပအောင်ကျွန်တော်အဲ့လိုမျိုးကြိုးစားမယ်။ကျွန်တော်နိုင်တဲ့လောက်ပေါ့။ဒါကြောင့်မလို့ကျွန်တော်ကတစ်ပင်တွေကိုခလေးတွေနဲ့ဒီလာမဲ့2025မှာစဆိုင်မယ်။ဒါကတော့ဘယ်ကြောင်းဘယ်မျိုးဘယ်နေရာဆိုတော့ကျွန်တော်မသိသေးဘူးပေါ့ပြီးတော့နောက်ထပ်ထူကြတဲ့အရာတစ်ခုကကျွန်တော်စာရီစာကုန်းပြိုင်ပွဲလေးလုပ်မယ်သစ်ပင်နေနဲ့ပတ်သက်ပြီးတော့ပထမရတဲ့သူရဲ့ဒုတိယရတဲ့သူရဲ့တတိယရတဲ့သူရဲ့အားလုံးပေါင်း5ယောက်ရွေးမယ်အဲ5ယောက်ကကျွန်တော်နဲ့အတူညသာစာဝင်ရှိမယ်
ပြီးရင်သူတို့ကြိုက်တဲ့ကျွန်တော်ရဲ့ဇာကားထဲမှာသူတို့ကြိုက်တဲ့အဝတ်အစားကိုကျွန်တော်ကသူတို့လက်ဆောင်ပေးမယ်ပြီးတော့တခြားသောစပွန်ဆာပေးမဲ့သူတွေလည်းကျွန်တော်ပြောထားလိုက်ရှိတယ်သူတို့တွေကလည်းအဲ့ကလေးတွေကိုလက်ဆောင်နေပေးမှာပေါ့နော်ဒါပေမဲ့အဲ့ဒါကြီးကိုကျွန်တော်လာမယ့်2025မှာကျွန်တော်စပြီးအကောင့်ထပ်ပေါ်မယ်ဘယ်ရက်ဘယ်နေ့ဆိုတာကိုတော့ကျွန်တော် live ပေါ်မှာလည်းကြီးညာပေးမယ်အဲ့တော့ကျွန်တော်ဒီတစ်ပင်နေနဲ့ပတ်သက်တာကိုဒီ interview လေးကိုကြည့်ပြီးတော့သားတို့သမီးတို့တွေညီတွေညီမတွေကတစ်ပင်နဲ့ပတ်သက်တာတွေကိုလေ့လာတာကျွန်တော်အဲ့ဒါလေးကိုစာရေးစာကုန်းပြိုင်ပွဲလုပ်မယ်အဓိကတော့ကလေးတွေကိုကျွန်တော်တစ်ပင် site တင်တယ်ဆိုတာသိစေချင်တယ်သူကသူများနိုင်ငံတွေမှာဆိုလဲတာကျွန်တော်တို့မြင်နေရတာပဲအရင်တော့ကတော့ကျွန်တော်တို့ဒီ media မခင်စားတဲ့ခါကျတော့တချို့ဟာတွေကကျွန်တော်မမြင်နိုင်မသိနိုင်ဘူးလေအဲအခုကျတော့ကျွန်တော်တို့ကဒီတစ်ပင်ဟာတကယ်ကိုအရေးကြီးတယ်ဆိုတာကလေးတွေလည်းသိလာပြီအဲ media ပေါ်မှာလည်းဒီတစ်ပင်ဟာဟိုအရေးကြီးကြောင်းကိုသူတို့တွေလည်းမြင်လာကြပြီဒါကြောင့်ဒီချိန်ဟာကျွန်တော်ကလေးတွေအတွက်အဲကလေးတွေကိုပို့ပြီးတော့တစ်ပင် site ကျင်စိဖြစ်အောင်စူးစမ်းရင်ပိုကောင်းမယ်လို့ကျွန်တော်မြင်လာလို့အခုလာမယ့်2025မှာကျွန်တော်စာတင်ကြောင်းနေမှာသက်ဆိုင်ရာလူတွေနဲ့ကျွန်တော်တိုက်မြဲဆွေးနွေးပြီးတော့ကလေးတွေနဲ့ကျွန်တော်တစ်ပင် site ပါမယ်အဲကျွန်တော်ငငယ်တော့ကလည်းနေမှာတစ်ပင်တွေရန်ဆိုင်ရတာပဲလေအဲကျွန်တော်ကတစ်ပင်ကိုငငယ်လေးအတိုင်းတစ်ပင် site တာဝါသနာပါတယ်ပြီးတော့အသက်ရွယ်ရလာတဲ့စာတွေဖတ်လာတဲ့ခါကျတော့တစ်ပင်ဟာလူတွေအတွက်အရန်ကိုအရေးကြီးပါလားဆိုသိလာလို့ကျွန်တော်2019မှာစပြီးတော့ကျွန်တော်တစ်ပင် site ကိုစပြီးနှိုးဆော်လာပြီးတော့နောက်တစ်ခုကကျွန်တော်ကအဓိကပြောချင်တာအများတန်းပြောနေကြစကားပေါ့ကျွန်တော်တစ်ပင် site ကိုနှိုးဆော်တဲ့သူပါကျွန်တော်ကိုယ်တိုင်တစ်ပင် like site မဲ့သူမဟုတ်ပါဘူးဟောဆက်အမဲ့သူကကျွန်တော်တို့သွား site တဲ့မြို့ရွာဒေသသူတွေကပဲဒီတစ်ပင်နေရှင်သန်မှုကြိုးစားပေးရမှာကျွန်တော်ကကျွန်တော်ကိုယုံကြည်လို့လာတဲ့အလူငွေတွေကိုကျွန်တော်ကသက်ဆိုင်ရာတစ်ပင် site တဲ့သူတွေကိုကျွန်တော်ကအပ်မှာပဲဒီတစ်ပင် site လို့လူတဲ့ငွေကိုလည်းကျွန်တော်ကိုကျိုးတော်တပြားတစ်ချက်မှာကျွန်တော်မသုံးဘူးဆိုတာလဲရှေ့မှာလဲကျွန်တော်အများကြီးလုပ်ခဲ့ပြီးပြီးသွားအခုလဲအဲကလေးနဲ့ကျွန်တော်တပင်ဆိုင်တဲ့နေရာမှာလဲအဲကျွန်တော်တတ်နိုင်တဲ့လောက်ကျွန်တော်လုပ်မယ်အဲမတတ်နိုင်တဲ့ဟာကိုဟိုစပွန်ဆာကနေပြီးတော့ကူညီပေးမယ်ဆိုလဲကျွန်တော်ကလက်ခံပြီးတော့ကလေးတွေလည်းပို့ပြီးပျော်စေချင်တာပေါ့နော်အမ်ပြောရမယ်ဆိုရင်တော့ကျွန်တော်အဖေကကျွန်တော်တို့မိသားစုကိုအဲ့လိုတပင်နေရာအများရန်စိုက်ပြီးတော့ဥပမာပေါ့ကျွန်တော်ချမောင်ပင်စိုက်တယ်နေမှာဆိုရင်အဲကျွန်တော်အရန်မုန်းလာဆိုရင်ဟိုကျွန်တော်တို့ဘူစားပဲခေါ်လာမယ်အဲအာနေအဲ့အပြန်အဲ့အဒီကတအားသီးရလေတအားသီးတော့တပတ်ကို300လောက်စားရအာငငယ်ရတဲ့အဖေကအဲ့လိုခြံလေးလှုပ်ပြီးတော့တပင်အများရန်စိုက်တယ်အဲ့အဲ့ဒါကနေကျွန်တော်တို့အကျင့်ပါလာထင်တာပဲဒါကြောင့်မလို့ကျွန်တော်ထပ်ပြီးပြောချင်တာပုပ္ပစရိယာမိနစ်ဖာပဲဗျအာမိဘတွေကနေပြီးတော့သားသမီးတွေကိုကောင်းရာကိုလမ်းညွှန်ရမယ်အကောင်းတာကိုလမ်းပြရမယ်ဟိုဆရာဆရာမဆိုတာ5နှစ်ကျော်6နှစ်ရောက်မှကျောင်းမှာစတင်ရတာမိဘကသာလဲကိုယ့်ရဲ့သားသမီးရဲ့ဗီဇကောင်းမှုဟိုကျွန်တော်စူးစမ်းရတာဒါကြောင့်ကျွန်တော်ကတော့သားသမီးတွေကိုတကယ်ကိုဟိုမိဘတွေကသာလဲရှေ့ဆောင်လမ်းပြတွေပါဒါကြောင့်မိဘတွေကိုယ်တိုင်ကိုယ့်ရဲ့သားသမီးတွေကိုအခုလိုတပင်စိုက်တဲ့အောင်လေ့ကျင့်လေးလုပ်ပေးကြပါလို့ပြောချင်ပါတယ်အချစ်လာလဲဆိုအဲ့လိုတိတဆာအရွယ်ပေါ့အော်လည်းတစ်ပင်ဆိုင်တင်တယ်ဒါပေမဲ့တစ်ပင်ကိုအကြောင်းလေးလေးနက်နက်တည်တာတော့ကျွန်တော်2019လောက်မှာကျွန်တော်လေးလေးနက်နက်တည်တာဒါကြောင့်မလို့ကျွန်တော်ကတစ်ပင်ကမရှိမဖြစ်ဆိုင်တင်တယ်ဆိုတော့2019လောက်မှာကျွန်တော်စပြီးတော့လေ့လာမိတာဆိုင်တော့မယ်ဆိုတဲ့အချိန်မှာတစ်ပင်နဲ့ပတ်သက်တာအများကြီးလေ့လာပြီးမှကျွန်တော်တစ်ပင်ကိုစဆိုင်ခဲ့တာပါတကယ်တစ်ပင်ကဒါကြောင့်မလို့မရှိမဖြစ်အများကြီးမပြောနဲ့ဟိုဘာလို့အများကြီးဆိုတာတဲ့လောလောဆယ်လူတွေကအလကားရတဲ့လေကိုအလကားရှူနေရလို့တန်ဖိုးမထားတာဟုတ်တယ်မလားအခုကျွန်တော်တို့ကဘာမှမဆိုဝယ်စားနေရလေးကဝယ်ရမှာမဟုတ်တာဒါပေမဲ့အဲ့လူတယောက်ကဥမာကွာမင်းရေမတောက်လို့တမနဲ့နေလို့ရဟုတ်တယ်မလားထမင်းမစားလို့တရက်တနေကုန်နေလို့ရသေးတယ်ဒါပေမဲ့အသက်မရှူလို့မင်းတနာရီနေကြည့်ပါလားမဖြစ်နိုင်ဘူးလေအဲ့တော့လူတွေမှာတကယ်အရေးကြီးတာအောက်ဆီဂျင်ပဲဟုတ်တယ်မလားအဲ့တော့ဒီအောက်ဆီဂျင်ထုတ်ပေးရလဲဒီသစ်ပင်တွေပဲဒါကြောင့်ဒီသစ်ပင်တွေဟာဘလို့နီးနေမှာကိုနှိုင်းတူလို့မရတဲ့အလကားရရလို့မထင်ပါနဲ့တကယ်ကိုတန်ဖိုးကြည့်တာပါဒါကြောင့်မလို့သစ်ပင်ကိုဂယူးတဆိုင်စိုက်စိတ်ကြပါတယ်ကျွန်တော်လည်းဂုံယူပါတယ်အဘဖြစ်လဲဆိုတော့အခုလိုမျိုးကျွန်တော်ဒီ HOK ကြော်ညာတာကျွန်တော်ပထမဆုံးစရိုက်ဖူးတာပေါ့နော်အဲ့တွေ့ကျွန်တော်ဝမ်းသာပါတယ်အဲဂုံလဲဂုံယူပါတယ်ပြီးတော့ကျွန်တော်ရိုက်နေကြပုံစံမဟုတ်ဘဲနဲ့တကယ်ကို CG တွေဒရိုက်တာတွေနောက် production တွေအဲသူတို့တွေကတော်တော်ကိုအကုန်ညှပ်ခံပြီးတော့အကောင်းဆုံးဖြစ်အောင်ရိုက်ပေးထားတာပါစောင့်ကြည့်နေတယ်လို့ပြောလို့ရမလားဆိုတော့စောင့်ကြည့်နေတယ်ထင်တာပဲဘာဖြစ်လဲဆိုတော့ကျွန်တော်ကိုသူတို့အရှိတော်အရှာဟီးရိုးတွေဆိုပြီးတော့သူတင်ကြတယ်လေတင်ကြတော့ကျွန်တော်ကတကယ်တော့အဲ့ဒါလေကျွန်တော်လည်းပြန်တင်ဖို့ပါတယ်ပြန်ရှယ်ဖို့ပါတယ်ဒီလိုပဲကျွန်တော် true တယ်လို့ပဲထင်တာဒါပေမဲ့အခုလက်ရှိရဲ့တဲ့ကြော်ညာဒီအကုန်လုံးကတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရလာခဲ့တဲ့ရလက်ပါအဲ့တွေ့အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်လက်ခံပြီးတော့ကျွန်တော်ထိုင်ရောက်သွားတယ်သူတို့နဲ့ကျွန်တော်စာကြိုးစောချုပ်တယ်တက်ဆက်ကိုရောက်သွားတယ်အချိန်ညမှာကျွန်တော်ကအဲ့တက်ဆက်မှာကျွန်တော်ဓာတ်ပုံလေးတစ်ပုံပေါ့သူတို့ကလည်းမှတ်တမ်းရိုက်မယ်ဆိုတော့ကျွန်တော်ရိုက်ပေါ့ကျွန်တော်လည်းမှတ်တမ်းရိုက်ပေါ့ကျွန်တော်အဲ့ဒါလေးကို live မှာတင်လိုက်တယ်ပေါ့တင်လိုက်တဲ့အချိန်ညမှာဟာနဲတာမဟုတ်ဘူးပဲဟာ
ဒါဆိုရင်ကျွန်တော်ဘာမှတော့မတင်ရသေးဘူး new project လို့ပဲကျွန်တော်တင်လိုက်တာဟုတ်တယ်ကျွန်တော်အဲ့လိုခေါင်းစဉ်နဲ့လာမသိဘူးတင်လိုက်တာအဲ့ကြောင့်ဟာအကုန်လုံးကဒက်ဆန်ဆိုတာတကယ့်ကိုနာမည်ကြီးကုမ္ပဏီအရှိတော်အရှာမှာတကယ့်ကိုနာမည်ကြီးတဲ့ကုမ္ပဏီဒီ game ကုမ္ပဏီဆိုတာကိုအဲ့အောက်ကမန်နေလာပြောမှကျွန်တော်သိတာအမှန်တမ်းပြောကျွန်တော်လုံးဝမသိဘူးဒါယူသားစာဝင်ခံတာအဲ့ပြီးတော့ကျွန်တော်သားကကျွန်တော်လှမ်းပေးတယ်အဲ့ post တင်ပြီးရချင်းမှာဟာဒက်ဆန်ဘာသွားလောက်တာလဲဒါပေမဲ့သူတို့ကပြောတော့ကျွန်တော်ထိုင်းသွားမလို့လို့ပဲပြောခဲ့တာအဲ့သူတို့ဟာဒက်ဆန်ရောက်သွားတော့အရန်အော်ပါသူတို့လည်းအရန်ယုံကြည်သွားတာပေါ့နော်ဟာတကယ်ကိုသူ့ဖေကအရှုကြီးကိုရိုက်ရတော့မှာပါလားဆိုတာသူတို့လည်းဝမ်းသာသွားတာပေါ့ဟုတ်တယ်အမှန်တမ်းပြောရရင်ကျွန်တော်အဲ့လောက်ကြီးဂိမ်းနဲ့ပတ်သက်ပြီးဘာမှမသိဘူး ဒါပေမဲ့ကျွန်တော်ကိုအဲ့လိုဂိမ်းထဲမှာထားထားတယ်ဂိမ်းထဲမှာကလေးတွေစော့နေကြတယ်ဆိုတော့ကျွန်တော်သိတယ်ဘာလို့ဆိုတော့ TikTok မှာလည်းရှိတယ်ပြီးကျွန်တော်တို့လည်းလာလာပို့ကြတယ်ဒီဂိမ်းတွေထဲမှာကျွန်တော် character တွေလုတ်ပြီးတော့စော့နေတယ်တချို့ဂိမ်းတွေလည်းအများကြီးရှိတယ်အဲအဲ့တွေလည်းအဲ့တွေနိုင်ကျွန်တော်အာဝမ်းသာတာကလေးတွေကျွန်တော်တို့သိတာဒီဂိမ်းတွေနဲ့သိတာပေါ့နော်အဲ့လိုမျိုးတော့ကျွန်တော်သိတယ်ကျန်တာအခုလောက်ကြီးဒီလိုတက်ဆန်ကုမ္ပဏီနဲ့အခုလိုကြီးလောက်ရမယ်လို့တော့ကျွန်တော်မသိဘူးအာသူတို့ကတော့ခုနပြောသလို story book တွေရောအကုန်ပေါ့အရန်စီးစနစ်ကြပါတယ်အာတကယ့်ကိုကျွန်တော်တို့ဟိုစီးစနစ်ကြတဲ့ကုမ္ပဏီနဲ့လောက်ရတာပါအဲစကားလက်ဆောင်လေးဆိုရင်တော့ကျွန်တော်တို့ကဘာဂိမ်းမဲဆော့ဆော့ကျွန်တော်တို့ကလေးတွေဟာအချိန်နဲ့ဂိမ်းဆော့ပါပြီးတော့ဆော့တဲ့နေရာမှာလဲအခုလိုမျိုးဟလာလူတွေကိုအတွေးခေါ်အယူအဆရှိတဲ့ဂိမ်းများကိုပဲဆော့ပါအလောင်းကစားဂိမ်းကိုတော့လုံးဝမဆော့ပါနဲ့လို့ကျွန်တော်ပြောပြရစီ